UK match day ဘောလုံးချစ်ပိတ်သက်တီအားလုံးမင်္ဂလာပါခင်ဗျာပြီးခဲ့တဲ့နင်းလာနေ့ညကကစားခဲ့တဲ့ England Premier League ပွဲချံမှာတော့ Solskjaer ရဲ့ Manchester United က Lampard ရဲ့ Chelsea ကို 2-0 ပြတ်နဲ့အဝေးခွင့်မှာနိုင်ခဲ့ပါတယ်အဲ့ဒီပွဲမှာ Chelsea ဘက်က 2-0 သွင်းနိုင်ခဲ့ပေမဲ့ VAR ရဲ့ဆုံးဖြတ်ချက်တွေကြောင့်နင်းလာခဲ့မှုတွေရှိကြလို့ပွဲတွင်းမှာလည်းအငင်းပွားပွဲရာအခြေရက်တွေများကြီးဖြစ်ခဲ့တာပါ Chelsea ဘက်တော့ဒီနေ့ရာသီအတွင်း United နဲ့ကစားခဲ့တဲ့3ပွဲစလုံးကိုရှုံးခဲ့တာဖြစ်ပြီးပရီးမီးယားလိမှာတော့အိမ်ကွင်းအဝေးကွင်းနှစ်ပွဲဆက်ဂိုးမသွင်းနိုင်ပဲရှုံးခဲ့တာဖြစ်လို့ဒါဟာ 1964-65 နောက်ပိုင်းပထမဆုံးဂျိန်လည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့အသင်းကောင်းဆောင်ဟာရီမကွိုင်ယာကတော့ယူနိုက်တက်အတွက်ပထမဆုံးပရီးမီးယားလိတွင်ဂိုးကိုသွင်းယူနိုင်ခဲ့တာဖြစ်လို့အခြားတိုက်စစ်မှုအန်တီမာရှယ်လည်းဂိုးသွင်းနိုင်ခဲ့လို့နှစ်ဂိုးပြတ်နိုင်ခဲ့တာပါယူနိုက်တက်ရခဲ့တဲ့နှစ်ဂိုးစလုံးကသူတို့ရဲ့ပထမဆုံးဂျိန်ဂိုးပေါက်တဲခဲ့တဲ့နှစ်ဂျိန်စလုံးကနေဂိုးရခဲ့တာလည်းဖြစ်ပါတယ်ဖွင့်ဂိုးသွင်းခဲ့တဲ့မာရှယ်ကတော့ချဲစီနဲ့ရင်ဆိုင်ခဲ့တဲ့ပရီးမီးယားလိ၃ပွဲဆက်တိုက်ကိုဂိုးသွင်းနိုင်တဲ့တတိယမြောက်မန်ချက်စတာယူနိုက်တက်ကစားသမားဖြစ်လာပါတယ်အရင်ကတော့2011-2012ရာသီကဝင်းဂရူနီနဲ့1992-93ရာသီကအဲရစ်ကန်တောနာတို့ကတွင်းယူခဲ့ကြတာပါအိမ်ကွင်းမှာရှုံးခဲ့တဲ့လမ်ပတ်ရဲ့ချယ်ဆီအတွက်တော့ဒီနှစ်ရာသီတွင်းစတန်ဖို့ဘရစ်ကွင်းမှာ9ပွဲမြောက်ရှုံးခဲ့တာဖြစ်ပြီးဒါဟာ1994-95ရာသီနောက်ပိုင်းပထမဆုံးဂျိန်လည်းဖြစ်ပါတယ်ပွဲပြီးကနေ့မှာလူစားဝင်လာခဲ့တဲ့တိုက်စစ်မှုအီဂါလူကတော့ယူနိုက်တက်အတွက်ပရီးမီးယားလိမှာပါဝင်ကစားခွင့်ရတဲ့200မြောက်ကစားသမားဖြစ်လာသလိုနိုင်ဂျီးရီးယားကစားသမားတွေထဲပထမဆုံးမန်ချက်စတာယူနိုက်တက်ကစားသမားလည်းဖြစ်ပါတယ်ရှုံးပွဲတွေ့ခဲ့တဲ့ချယ်ဆီကတော့အဆင့်၄နေရာမှာပဲဆက်ရှိပြီး41မှတ်ရထားပေမဲ့သူ့ရဲ့နောက်မှာတော့ Tottenham Hotspur ကကလျက်ရှိနေသလိုမန်ချက်စတာယူနိုက်တက်ကလည်း38မှတ်နဲ့အဆင့်9နေရာမှာရှိနေတာပါချယ်ဆီကတော့လာမယ့်တစ်ပတ်မှာ Tottenham Hotspur ကို Stamford Bridge ကွင်းမှာပဲလက်ခံကစားရမှာဖြစ်ပြီးUnited က Watford ကို Old Trafford ကွင်းမှာအဲ့ခံကစားရမှာဖြစ်ပါတယ်။တခါနောက်ဆုံးရအားကစားသတင်းတွေဘက်ကိုကြည့်ရမယ်ဆိုရင်တော့ပြဿနာတွေများစွာဖြစ်ပြီးဥရောပပြိုင်ပွဲကနေနှစ်နှစ်ပိတ်ပင်ခံထားရတဲ့ Manchester City နီးပြား Pep Guardiola ကတော့ City သင်းကဘလို့ပဲဖြစ်ဖြစ်သင်းမှာဆက်ရှိမယ်လို့ဆိုပါတယ် Guardiola ကတော့သူ့အနေနဲ့အနည်းဆုံးစာချုပ်တက်တန်းကုန်ဆုံးမဲ့2021ခုနှစ်ထိရှိမှာဖြစ်သလိုကလပ်သင်းကအင်္ဂလန်ကဒုတိယတန်းထိဆင်းခဲ့ရင်တော့သင်းကနေထွက်ခွာသွားမှာမဟုတ်ဘူးလို့ဆိုခဲ့တာပါချိန်ထဲမှာပဲ Real Madrid ကပေါင်180နဲ့ခေါ်ယူဖို့ပြင်ဆင်နေတဲ့တောင်ပံကစားသမား Raheem Sterling ကလည်း Man City ကသူ့ရဲ့ကစားသမားဘွားကိုတိုးတက်လာအောင်စွမ်းဆောင်ပေးခဲ့တဲ့အဓိကကလပ်ဖြစ်သလိုအဲ့ဒီကလပ်အသင်းကအဆိုးဝါးဆုံးအခြေအနေမှာရင်ဆိုင်နေရတာကြောင့်သူ့အနေနဲ့အသင်းကထွက်ခွာသွားမှာမဟုတ်ပဲတင်းမှာပဲဆက်ကစားမယ်လို့ဆိုခဲ့တာပါ Manchester City ဟာဒီနှစ်ရာသီကမှပူပူနွေ့နွေ့အင်ဂျီစပွန်ဆာအဖြစ်ပူမားနဲ့သဘောတူစာချုပ်ချုပ်ဆိုထားပြီးတစ်နှစ်ကိုပေါင်65သန်းထိရရှိနေတာပါပူမာဘက်ကတော့ Manchester City ကဥရောပပြိုင်ပွဲတွေကိုနှစ်နှစ်တတီပိတ်ပင်ခံထားရပေမဲ့သူတို့ဘက်ကစပွန်ဆာကြေးကိုရှော့ချသွားမှာမဟုတ်ပဲ City နဲ့ဆက်ပြီးလက်တွဲသွားမယ်လို့ဆိုပါတယ်ကဥရောပဘက်ကိုကြည့်ရင်တော့ German Club Leipzig အသင်းရဲ့အမှုဆောင်ချုပ် Oliver ကတော့သူတို့အသင်းရဲ့တိုက်စစ်မှု Timo Werner ကို Liverpool ပါဝင်ဥရောပထိပ်တန်းကလပ်တွေကစိတ်ဝင်စားနေပေမဲ့ကစားသမားကအသင်းမှာပျော်ရွှင်နေသလိုလာမယ့်နွေရာသီမှာလည်းအသင်းပြောင်းရွှေ့မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်တခါဘာစီလိုနာအသင်းကလည်းလာလီဂါကနေကစားသမားတယောက်ကိုခေါ်ယူရရှိဖို့တရားဝင်ခွင့်ပြုချက်ရရှိခဲ့ပြီးနောက်မစ်ဒ်စ်ဘရော့အသင်းရဲ့တိုက်စစ်မှုဟောင်းလည်းဖြစ်လက်ရှိလီဂါနက်စ်ရဲ့တိုက်စစ်မှုမာတင်ခရစ်စတီယန်ဆန်ကိုမကြခင်စာချုပ်ချုပ်ဆိုတော့မှာဖြစ်ပါတယ်။28နှစ်အရွယ်ရှိတဲ့မာတင်ဟာဒိမတ်လေဝေးစင်ကစားသမားတူဖြစ်ပြီးပွဲပေါင်း39ပွဲမှာ9ဂိုးသွင်းထားသလိုဒီနှစ်ရာသီလီဂါနက်စ်တွေလာလီဂါမှာ6ဂိုးသွင်းထားသူလည်းဖြစ်ပါတယ်။ခါဆောင်ရသည့်နာပေးရတုံးကဒူဘိုင်းမှာတွားရောက်လေ့ကျင့်ခဲ့တဲ့အာစနယ်အသင်းရဲ့လူငယ်ကွင်းလှကစားသမားမက်ထူယေဂွန်ဒူစီကတော့နီးပြမီခဲအာတတာအပါအဝင်သူ့ရဲ့နီးပြအဖွဲ့ဝင်တွေနဲ့အခြေတင်ဖြစ်ပြီးစကားများခဲ့တာကြောင့်ယူကာဆယ်ကိုအနိုင်ရခဲ့တဲ့ပွဲမှာလူစင်းကခြံလက်ခံခဲ့ရတာပါဂွန်ဒူစီအနေနဲ့သူ့ရဲ့အပြုမူကြောင့်အာစနယ်မှာပုံမှန်ကစားခွင့်ရဖို့အတော့ကိုပြန်ကြိုးစားရပွဲရှိနေတာပါကာဥရောပကထိပ်သီးကလပ်ဖြစ်တဲ့ IS ကလည်းအဓိကကစားသမားတစ်ယောက်ဖြစ်တဲ့ Hagen Ziyech ကိုဆုံးရှုံးခဲ့ရတဲ့ IS ကတော့လာမယ့်နွေရာသီမှာနောက်ထပ်ထိပ်တန်းကစားသမား၈ယောက်လောက်ကိုထပ်ပြီးဆုံးရှုံးရပွဲရှိတယ်လို့ဆိုပါတယ်အဲ့ထက်မှာအဓိကကွင်းလက်ကစားသမား Van der Beek ပါဝင်နမေဂျိုကစားသမားတွေအများကြီးပါဝင်နေတာကြောင့် IS ရဲ့အနာဂတ်ကလည်းမရေရာပဲဖြစ်နေတာပါဘရာဇီးကလပ်ဘိုတာဖိုဂိုအသင်းကတော့မန်ချက်စတာစီးတီးရဲ့ကွင်းလယ်ကစားသမားဟောင်းကြီးယာယာတိုရေကိုမကြခင်စာချုပ်ချုပ်ဆိုနိုင်တော့မှဖြစ်ပါတယ်36နှစ်အရွယ်ရှိတဲ့ယာယာတိုရေကပြီးခဲ့တဲ့ရာသီတုန်းကတရုတ်လိမှာသွားကစားခဲ့ပြီးနောက်ဥရောပကိုပြန်ပြောင်းဖို့စဉ်းစားနေချိန်ဘရာဇီးကလပ်အသင်းနဲ့သဘောတူညီမှုရခဲ့တာပါယာယာတိုရေကတော့ဘိုတာဖိကိုအသင်းရဲ့ကစားသမားအဖြစ်လာမယ့်ရပိုင်းမှာပဲအတည်ပြုလာပွဲရှိနေတာပါပရီးမီးယားလိဂ်ကထော့တနမ်ဟော့စပါနဲ့အေဗာတန်အသင်းတို့ကလည်း
ရိုမမှာအငှားသွားကစားနေတဲ့ Manchester United ရဲ့နောက်ခံလူ Chris Smalling ကိုစိတ်ဝင်စားနေပါတယ်။သက်30အရွယ်ရှိတဲ့ Smalling ကိုရိုမသင်းကအပိသက်ခေါ်ယူဖို့ကြိုးပမ်းနေပေမဲ့ United တောင်းဆိုထားတဲ့တန်ကြီးကြောင့် Smalling တယောက် Premier League ကိုပဲပြောင်းရွှေ့ရပွဲရှိနေတာပါ။ဒါကြောင့် Real Madrid ရဲ့ Spain နာမည်ကျော် Godma Hongji Ika Casillas ကတော့ Spain ဘောလုံးဖွဲ့ချုပ်ရဲ့ဥက္ကဋ္ဌရာထူးကိုဝင်ရောက်ရှင်ပြိုင်မယ်လို့အတည်ပြုပြောကြားခဲ့ပါတယ်။38နှစ်အရွယ်ရှိတဲ့ Ika Casillas ကနှလုံးရောဂါကြောင့်ပြီးခဲ့တဲ့အေပီလကတည်းကဘောလုံးကစားခြင်းကနေအနားယူနေပြီးလက်ရှိမှာတော့သူ့ရဲ့ club ပိုတိုသင်းကိုအကြောင်းကြားထားပြီးဖြစ်တယ်လို့ဆိုပါတယ်။ Casillas ဟာဒီနှစ်ကုန်ကန်နီးမှာကျင်းပမဲ့ Spain ဘောလုံးဖွဲ့ချုပ်ရဲ့ဥက္ကဋ္ဌရာထူးတွက်လက်ရှိဥက္ကဋ္ဌဖြစ်သူ Luis Rubiales နဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။ရီမက်ဒရစ်နဲ့ကစားမဲ့ဥရောပချန်ပီယံလိပွဲမှာတော့မန်ချက်စတာစီးတီးပြိုင်သက်တွေကဥရောပဘောလုံးဖွဲ့ချုပ် UEFA ကိုဆန့်ကျင်တဲ့ဆိုင်ရွက်တွေကိုကွင်းတွင်းမှာထုတ်ပေါ်ပြသသွားမယ်လို့စီးတီးပြိုင်သက်တွေကတော့ဆိုပါတယ်ရီမက်ဒရစ်နဲ့မန်ချက်စတာစီးတီးတို့ရဲ့ဒုတိယအကြော်အက်ဒီယက်ကွင်းမှာကံမဲ့ပွဲမှာမန်စီးတီးပြိုင်သက်တွေက UEFA ကိုဆန့်ကျင်ရှုတ်ချတဲ့ဆိုင်ရွက်တွေကိုကွင်းတွင်းမှာပြသထားဖို့စီစဉ်ထားပြီးဖြစ်ကြောင်းစီးတီးပြိုင်သက်တွေကဆိုခဲ့တာပါချယ်ဆီသင်းကိုပရီးမီးယားလိပွဲချက်မှာနိုင်ယူခဲ့တဲ့မန်ချက်စတာယူနိုက်တက်ရဲ့ပြဆိုရှာကတော့သူ့ရဲ့အသင်းကရာသီကုန်မှာအဆင့်လေးတွင်းဝင်နိုင်ဖို့ယုံကြည်နေကြောင်းနဲ့သူ့အသင်းကဒီထက်ပိုကောင်းလာနိုင်သေးကြောင်းချီးကျူးပြောကြားခဲ့တာပါ United ကချဲစီးကွင်းမှာနှစ်ဂိုးပြနဲ့နိုင်ခဲ့သလိုကွင်းလေကစားသမား Bruno Fernandes ပါဝင်ကစားသမားအများစုခြေစွမ်းပြနိုင်ခဲ့တဲ့အပေါ်ဆိုရှာကတော့ကြည်နက်နေတာလည်းဖြစ်ပါတယ်။ဒါခါ Norway City ရဲ့ကွင်းလယ်ကစားသမား Catwell ကိုတော့ Liverpool ပါဝင် Premier League ထိပ်တန်းကလပ်၄သင်းလောက်ကခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။ Catwell ကို Liverpool ကပေါင်တန်း30နဲ့ကမ်းလှမ်းထားလို့အခြားကလပ်အသင်းတွေကလည်းသူတို့ရဲ့ကစားသမားကိုလိုရှိနေတာကြောင့်နွေရာသီမှာ Norwich ကသူ့ကိုဆုံးရှုံးရပွဲရှိတယ်လို့ဆိုနေတာပါ။ပြင်းထန်ကလပ်လီလီရဲ့နီးပြခရစ်စတိုဖီကတော့သူတို့ရဲ့ကစားသမားဘူဘကာရီဆူမာရီကိုဥရောပထိပ်တန်းကလပ်တင်းတွေကစိတ်ဝင်စားနေကြတယ်လို့အတည်ပြုပြောကြားခဲ့ပါတယ်အသက်20အရွယ်ရှိတဲ့ပြင်းထန်ကွင်းလေကစားသမားကိုတော့မန်ချက်စတာယူနိုက်တက်လီဗာပူးနဲ့ချယ်ဆီတင်းတွေကစိတ်ဝင်စားနေတာဖြစ်ပြီးသူ့ရဲ့တန်ကြီးကတော့ပေါင်တန်း50လောက်တိရှိတယ်လို့နီးပြဖြစ်သူကထုတ်ပေါ်ပြောကြားခဲ့တာလည်းဖြစ်ပါတယ်ဒါရီကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေနဲ့ဘလုံးသတင်းတွေအကြောင်းကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားရအားကစားသတင်းတွေဘောလုံးသတင်းတွေကိုနားဆင်ကြည့်နေကြည့်ရှုနေတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ